ဒီနေ့တော့ Photoshop နဲ့ပတ်သက်တဲ့ tip လေးတစ်ခုကိုမျှဝေပေးချင်ပါတယ်။ Photoshop CC 2023 beta version 3တဲ့အခါမှာစိတ်နှောက်ယှက်ဖြစ်ရတာတစ်ခုကတော့အခုလိုမျိုး update window တက်လာတာဖြစ်ပါတယ်။ဒီ pop-up window ကတက်လာပြီဆိုရင်တော့ပြန်မပြောက်တော့ဘဲနဲ့ canvas ပေါ်မှာကွယ်နေတဲ့အတွက်အလုပ်လုပ်ရတာအာရုံနောက်ပါတယ်။ဒါကြောင့်မလို့ဒီ pop-up window ကိုဖြောင်းနိုင်တဲ့နည်းလမ်းတွေကိုဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးမှာတော့ Mac computer အတွက်ရော Windows computer အတွက်ပါလမ်းညွှန်ပေးထားပါတယ်။ပထမဆုံးအနေနဲ့ Mac computer မှာဖြောင်းနိုင်တဲ့နည်းလမ်းတွေကိုအရင်ပြောပြပါမယ်။ Mac computer အတွက် pop-up window ကိုဖြောင်းနိုင်တဲ့နည်းလမ်းကနှစ်ခုရှိပါတယ်။ပထမနည်းလမ်းကတော့အခုလိုမျိုးအလုပ်လုပ်နေတော့မှ update window တက်လာပြီဆိုတာနဲ့ toolbar ကနေပြီးတော့ clone tool လေးကိုယူလိုက်ပါ။ပြီးရင်တော့ canvas ပေါ်ကကြိုက်တဲ့နေရာတစ်ခုခုမှာ click တစ်ချက်နှိပ်လိုက်ပါ။ဒါဆိုရင်အခုလိုမျိုး warning message box တစ်ခုတက်လာပါလိမ့်မယ်။အဲ့ဒီ message box ကို mouse နဲ့ click လုပ်ပြီးတော့ update window တက်နေတဲ့နေရာပေါ်မှာတစ်ထပ်ထဲသွားတင်လိုက်ပါပြီးရင်တော့ okay နှိပ်လိုက်ပါဒါဆိုရင်တော့ message box က update window ကပျောက်သွားပါလိမ့်မယ်အခုဆိုရင်အလုပ်ကိုအေးဆေးဆေးလုပ်နိုင်ပါပြီ update window ကထပ်ပြီးတော့တက်လာတော့မှာမဟုတ်ပါဘူး Mac computer အတွက်ဒုတိယနည်းလမ်းကတော့ Photoshop ကိုစဖွင့်လိုက်ပါပြီးတော့လို့ရှိရင်ဘာအလုပ်မှမလုပ်သေးပဲနဲ့ pop-up window တက်လာတာကိုခဏလေးစောင့်လိုက်ပါအခုဆိုလို့ရှိရင် pop-up window တက်လာပါပြီအဲ့လိုမျိုးတက်လာပြီဆိုရင်တော့ Photoshop window ကိုဒီနေရာကနေပြီးတော့ minimize လုပ်လိုက်ပါဒါဆိုရင် dock မှာ Photoshop ကတစ်ခု update window ကတစ်ခုအနေနဲ့ icon နှစ်ခုကိုတွေ့ရပါလိမ့်မယ်အဲ့ဒီထဲကမှ Photoshop ကိုနှိပ်လိုက်ပါဒါဆိုရင် Photoshop ပြန်တက်လာပါပြီအခုချိန်မှာ keyboard ကနေ command key ကိုနှိပ်ထားပြီးတော့ W key ကိုထပ်နှိပ်လိုက်ပါဒါဆိုရင်တော့ update window ကအခုလိုမျိုးပျောက်သွားမှာဖြစ်ပါတယ် Mac computer ရဲ့အတွက်အခုပြောပြခဲ့တဲ့နည်းလမ်းနှစ်ခုစလုံးက update window ကို temporary ယာယီပဲဖျောက်ထားပေးနိုင်မှာဖြစ်ပါတယ် Photoshop application ကိုပိတ်ပြီးတော့နောက်တစ်ချိန်ပြန်ဖွင့်တိုင်းမှာဒီ pop-up window ကပြန်ပေါ်လာမှာဖြစ်ပါတယ်။ Mac အတွက်ကတော့ permanent disable လုပ်နိုင်တဲ့နည်းလမ်းကိုမတွေ့သေးပါဘူး။အခုပြောပြခဲ့တဲ့နည်းလမ်းတစ်ခုလုံးက Windows computer တွေမှာတော့အလုပ်မဖြစ်ပါဘူး။ Windows computer ရဲ့အတွက်တော့နည်းလမ်းကတစ်ခုပဲရှိပါတယ်။ဒါပေမဲ့တစ်ခုဆိုသလောက် pop-up window ကို permanent disable လုပ်နိုင်မှာဖြစ်ပါတယ်။အခုပြောပြမဲ့နည်းလမ်းအတိုင်းတစ်ချိန်ပဲလုပ်လိုက်ရုံနဲ့ update window က Photoshop မှာရာသက်ပံဘယ်တော့မှထပ်ပြီးတော့တက်လာမှာမဟုတ်တော့ပါဘူး။အရင်ဆုံး Photoshop ကိုဖွင့်ထားရဲဆိုလို့ရှိရင်လုံးဝပိတ်ထားပေးပါပြီးသွားရင်တော့ this PC ထဲကိုသွားပါ this PC ထဲကနေ C drive ကိုဖွင့်လိုက်ပါ C drive ရဲ့အောက်ထဲက program file folder ကိုရှာလိုက်ပါ program file folder ကိုဖွင့်ပြီးတော့ Adobe folder ကိုဆက်ဖွင့်ပါ Adobe Photoshop 2023 ကိုရွေးပါဒီနေရာမှာ Adobe Photoshop Beta ကိုရွေးရမှာမဟုတ်ပါဘူး Adobe Photoshop 2023 folder ကိုရွေးရမှာဖြစ်ပါတယ်အဲ့ဒီထဲကမှ require folder ကိုထပ်ဖွင့်ပါပြီးရင် UXP ဆိုတဲ့ folder ကိုထပ်ပြီးတော့ဖွင့်ပါသူ့ရဲ့အောက်မှာ com.adobe.photoshop.in-app messaging ဆိုတဲ့ folder ကိုဖွင့်ပါအဲ့ဒီ folder ထဲကနေပြီးတော့မှ JS folder ကိုထပ်ဖွင့်လိုက်ပါအထက်မှာ 0 ဆိုတဲ့ JavaScript file ကိုတွေ့ပါလိမ့်မယ်အဲ့ဒီ file ကိုဆက်လက်ပေးပြီးတော့ mouse ကနေ right click ခောက်ပြီးတော့ open with ကိုရွေးလိုက်ပါပြီးရင်တော့ notepad နဲ့ဖွင့်နေတာဖြစ်တဲ့အတွက် notepad ကိုရွေးပြီးတော့ okay နှိပ်လိုက်ပါဒါဆိုရင်တော့ file ကအခုလိုမျိုး notepad နဲ့ပွင့်လာပါလိမ့်မယ် control F ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင် file box ပေါ်လာပါလိမ့်မယ်file word ဆိုတဲ့နေရာမှာ996633လို့ရိုက်ပြီးတော့ file next ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်ရှာချင်တဲ့နံပါတ်တွေ့ပါပြီဒီနေရာမှာ file next ကိုတစ်ချိန်ပဲနှိပ်ပါဘာကြောင့်လဲဆိုတော့အခုကျွန်တော်ရှာလိုက်တဲ့နံပါတ်ကဒီ note ထဲမှာပဲနောက်ထပ်တစ်နေရာမှာရှိနေသေးတဲ့အတွက်နောက်တစ်ချိန် file next ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့နောက်ထပ်တစ်ခုကိုထပ်တွေ့အောင်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအခုပထမဆုံးတွေ့ရတဲ့နေရာမှာပဲပြင်ရမှာဖြစ်ပါတယ်ကျွန်တော်ကတော့နှစ်ချိန်နှိပ်လိုက်မိတဲ့အတွက် app ကိုပြန်ရွေးပြီးတော့မှfile next ကိုထပ်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ပထမနေရာကနံပါတ်ကိုပြန်ရောက်သွားပါပြီအခုဒီနေရာလေးမှာကျွန်တော်တို့ကစာသားထပ်ထည့်ပြီးတော့ပြင်မှာဖြစ်ပါတယ်အဲ့တော့ဒီနံပါတ်ရဲ့နောက်ဆုံးမှာကိုလန်ရှိပါတယ်ကိုလန်ရဲ့နောက်ကနေပြီးတော့မှကက်ရက်မှာအခုဖော်ပြထားတဲ့စာသားကိုဇက်တိုက်ရေးပေးရမှာဖြစ်ပါတယ်ပြီးရင်တော့ save လုပ်လိုက်ပါဒါဆိုရင်ရသွားပါပြီအခုတခါ Photoshop ကိုပြန်ဖွင့်လိုက်မယ်ဆိုရင်တော့ update လုပ်ဖို့သတိပေးတဲ့ pop-up window ကဘယ်တော့မှတက်လာမှာမဟုတ်တော့ပါဘူးဒါဆိုလို့ရှိရင် Photoshop CC 2023 beta version ကိုအနှောက်အယှက်ကင်းနဲ့အသုံးပြုလို့ရသွားပါပြီအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်